干嘛呢？有啥不买？这个你从哪买的？谁家买的？ไปตัวเราดีกระดาษซีเจียนนี่เนี่ยปูเลยดีซาลีอ่ะดีซาลีอ่ะเราวันนี้จะเอาเงินเนาะตัวงาคู่แม่ไม่เห็นเอ็งกูยาวลายเลยซาดะจังฮะนี่ไม่ใช่เราบูสูร่าแล้วแค่บูตัวมันลงล้างแค่บูเลยนี่กะลีลีก็ตัวซาเย่ต์นี่ละพี่พี่กูเปล่าไรเอาพี่พี่กูทำไมตัวปูเอาลูนี่ไม่มากูเปล่าเลยค่ะตู้มาพี่เสียไม่ใช่เลยมารู้เรื่องวีน่าลายาละเชิงก็เปลี่ยวบุเรจังเกอร์ดูกาปูดันมาอย่างไม่เลยสิชาบะมารู้ตั้งแต่มามาเนี่ยลูกเสียชีอะไรส่งที่สลบบ้าไหมนี่ไม่มาเนี่ยก็เลี้ยงกูเลยส่งชาวบ้าไหมตาวันนี้เจอเกอร์ยกช่อตัวเก่าเนี่ยนี่กูมารู้เรื่องมีอะไรอย่างนี้มาบะตาวันนี้ตั้งชื่อเรื่องอะไรบะมันมีน่าจะยังไม่ตัวแต่เด็กเปลี่ยวเสียสักอาชีบายเย่เด็กมาขัดเดแต่แกมันรวยว่ากูฮะนี่ยังมาเลยสรุปดีซาลีอะรอตู้เย่อะกูฮะดีล็อกอะไรมาไม่ใช่เราบ่เนาะสรุปไม่ใช่เราสรุปเราแล้วแค่ไหนเลยซาลีจะสาวเนี่ยไปบ่เนาะสรุปดีตอนนี้มาเบลูเนียรีมาเบลูปีเสบีรอบ่เนาะถ้าสนุกตัวเลยสรุปจะมารู้ดีเดียวมันดีไหนไหมล็อกอะไรมาตู้ชิคเฮียเนี่ยอะกูไม่ใช่เราบ่เนาะแล้วบีรอคลีเล่จังเกเรมิวตมีเล่จังเกเรบ่เนาะสรคลีอ่ะเราไม่ติดอูเพเพโอทําเมนบ่บ่าอ๋อสาเยตัดดาเปล่าไล่บ่าอ๋อสรสกาลีดิอูบ่เนาะตูดีสาเด้มาแท้เยเดคามาจมารุเล่แผ่ยาตะเกเลสိတ်ไม่ก้าวมาอูสรโหจังเกเรดูกะโปตันมายะเมบ่เนาะโหนะลงตาดิก้วยเจินนี่เป็นแม้แล้วจมารุโปพี่รอตันมาพี่รอโปพี่รอคีซงที่ตั้วยามเองสุราลีอุทับีอ๋อเปลี่ยวเจมาเลยดีซาลีกูเปลี่ยวราเบ้พี่พี่เซียนเนตราเบ้พี่บลูเบ้พี่พี่บอโนยิ้มพุ่งเจน่าเบ้พี่จมารู้เอ๋ดูซาบุเมซีเซนลีอุปบีบ้าจมารู้ตีชาลีพับบีบ้าเมสุราจันยิ่งเข้าดูอาลงเซียนบีลงจงจวนเนตันตันมามาเสียสัจบ้าลูเปลี่ยวเจมาเลยอาเดินเท่าอ่ะเหรอดีซาลีอุจะพลายกันเนอ๋อตุ๊กตุ๊กยังไม่เสร็จหรอเช้าวันเดียวบ้านเลยทับปูยังกันเลยยังบังก็ลงยังยูจูจีกันเลยสอยตั้งนานตัวป้ามันเป็นยังไงนี่เป็นมากูยังมาป้าวันนั้นลูกอ่างยาบ้านเลยทุกเช้าทำยาได้ PDF นี่กูบังน้ำอ่างลงแต่ป่วยนั่นยาบีเบี้ยงกินกว่าจะมาเช้าจะบ้านเลยสุดท้ายไม่ได้ปวดอะไรบ้านเลยตู้สาวบุ๋มไม่พูดอะไรเลยจีสุดจะมาเลยสามีแม่มีเดือดเราเลี้ยวไปตู้สาวบุ๋มไม่พูดอะไรพับยาบีละน่าท้องจีมาเลยตัวสาวผู้แม่สี่เจ้าเมียนั้นสังจีน่าท้องนี่แหละตอนนั้นปีดูสั่นมีเชื้อบาดเลยโอเคปะปีดูสาวผู้แม่สี่เจ้ามาวันบาปีอะไรตัวเลยแต่เกิดจุดจะมาใช่ไหมยูดีไหมสังหารเวรสี่เจ้าเสียเวรมาลีฟูตีเอาตัวบ้ามาจ่ายเอาเดี๋ยวมือหนึ่งมามือหนึ่งเดี๋ยวมาพบน้องนี่พี่บาดเดี๋ยวทุดามไปเลยบาดเลย Don't give up เนี่ยสังหารสักปกูปากกาตื่นเลยอ่ะอายาเสียก้าวเนี่ยเลยนี่พี่ดูเมียเมียจ้าวาดีลูกสุดดำไปไล่บาดเลยอ่ะพอจะไปก็แล้วมิดานเลยบาดเลยเอาไปก็แล้วมิดานเลยบาดเลยโอ้มาดูมิดานเนี่ยวะพี่อ่ะพี่อ่ะพี่ก็บอกพี่อ่ะพอจะไปก็มิดานเลยบาดเอาไปก็แล้วมิดานเลยบาดเลยโอ้เนี่ยน้องนี่มาสิน้องนี่มาการีเปล่าเสียเวมาได้ไปปูทาได้วายเนี่ยน้องนี่เนาะวายเนี่ยวายเนี่ยวายเนี่ยน้องน้องน้องวีไอวายเนี่ยมาสะลุบมาแม่เนี่ยดีน้องนี่มาสะลุบมาแม่เนี่ย anyway ไอ้เบดีล่ะดีป่ะตอนนี้มีนี่ป่ะครับดําได้ป่ะดิ
ดีซีซันด้วยบ่เนาะจะมาพยายามไม่ซาลีบ่เนาะฮัลโหลเด้อโทษสาบ่แม่พ่อตาเมียมิงลาบาชิอารมณ์นี่ก้องจ้ามาจ้าเลยแม่รู้ยงจีนี่บาเลยคุณตลอดจีบิ้นาถองนี่ดาก็รอโทษสาบ่แม่สกาไม่เสร็จเนี่ยเสียผิวเยออฟออฟพอดแคสต์โบบะกูตะบักก็สกาไม่เสร็จมาโนบันทูจ้องยียาดุทุกข์ริขันนี่จ้ายาได้ดูริด้วยแหละใส่มะก้องผิดยาบาเลยเสียผิวเยณะลงก้างละตุยเยก้องเมียก็นาถองมีรอเลยငငယ်ရွယ်ရွယ်နဲ့စာသင်ခန်းထဲမှာအေးဆေးစာသင်ရမယ့်ဆရာဝန်လေးတွေတိုင်းပြည်အတွက်တော်ထဲမှာတက်ဆွမ်းတဲ့ပညာနဲ့အလုပ်ကျွေးပြုနေတာမြင်ရတော့ကျေးဇူးလဲတင်ဂုဏ်လဲယူရပါတယ်။တော်လန်ရေးအတွက်ပေးဆက်ရတဲ့အရင်းအနှီးတွေတိတ်ကိုများနေပါပြီ။အသက်တွေအိုးအိမ်တွေစီးစိမ်တွေမိသားစုတွေတန်မိုးရှိတဲ့အချိန်တွေဒို့တွေမြ мян အောင်မှဖြစ်မယ်။တန်မိုးရှိတဲ့ဘဝတွေအချိန်တွေထပ်ပြီးမဆုံးရှုံးစေချင်တော့ဘူး။အောင်မယ်ဆိုတာလည်းယုံကြည်ပြီးသားပါအမတို့ပြည်ပကမြန်မာတွေလည်းကိုစွမ်းကြံစွမ်းရှိတဲ့၍ပါဝင်တွန်းလှန်နေပါရဲ့တစ်ချိန်မှာအောင်ပွဲနဲ့အတူအားလုံးကျန်းမာဘေးကင်းစွာပြန်ဆောင်ကြမယ်အားတင်းထားကြပါမောင်မြမာလေးတို့ရေအမေအိမ်နဲ့အဝေးမှာပုံစံမျိုးစုံနဲ့တိုက်ပွဲဝင်နေကြတဲ့ကလေးတို့အားလုံးဘေးကင်းပါစေကြောင်းအမြဲတောင်းစုပြုနေပါရဲ့ချစ်ခင်စွာဖြင့်မေမြမာတဲ့ကိုကတော့လို့ပြောပါဒီစာလေးကိုပေးပို့တဲ့အတွက်ဒုစာပို့မယ်ဖွဲ့တာအားလုံးကျေးဇူးတင်ပါတယ်။ဒီစာလေးအားလုံးကိုသာအားလုံးကိုသာဒီစာလေးကိုပေးပို့တဲ့ဒုစာပို့မယ်ဖွဲ့တာအားလုံးကိုသာဒီစာလေးကိုပေးပို့တဲ့အတွက်ဒုစာပို့မယ်ဖွဲ့တာများအားလုံးကိုသာကျေးဇူးတင်ပါတယ်။ဒီစာမယ်ဆိုအသက်58နှစ်ပြည့်ခဲ့ပါပြီ။လက်တလောကြီးကြီးမားမားယောဂဗျာမရှိသေးဘူးဆိုတော့ကျန်းမာရေးကောင်းနေပါသေးတယ်တဲ့။ယူရင်းစပြည်လာတဲ့ခန္ဓာကိုယ်ကိုတတိနဲ့ကြားကန်ထားပါလေတဲ့ရှိရမှကာမိ၄ယောက်တကွဲတပြားစီနေရတယ်လို့စိတ်ထဲဝမ်းမနေနေတော့ဘူးတဲ့ပြန်မဆုံနိုင်တော့မိသားစုတွေထဲဆိုင်တော်သေးရဲ့လို့မှတ်ထားလိုက်တယ်တဲ့ကိုယ်တိုင်ဆင်းရဲနွမ်းပါခဲ့တယ်လို့ဆင်းရဲနွမ်းပါတဲ့ကလေးတွေကိုစာတင်ပေးခဲ့သူမို့အနာဂတ်ကလေးငယ်တွေအတွက်နိုင်ရဝန်ထမ်းဖို့ပဲကာမိတွေဆုံးဖြတ်ထားပါတယ်တဲ့မွေးနေ့ဆုတောင်းပေးကြတဲ့ဆွေတရားမောင်တကြီးချစ်ခင်ရတဲ့ရင်ပတ်တူမိတ်ဆွေတငယ်ချင်းအပေါင်းအားလုံးကိုကျေးဇူးတင်ပါတယ်စကားမဆက်ကလစ်ကူပေးကြမယ်ဆိုပို့ပြီးကျေးဇူးတင်မယ်ထင်ပါတယ်ဆိုတော့အန်နီရဲ့ဆူတောင်းလေးလည်းအများဆုံးပြည့်ပါစေလို့ဝင်းနီရဲ့လေးကြော်သားပေးမယ်အမြဲတမ်းဆူတောင်းမေတ္တာပို့တာပေးလိုက်ပါတယ်အန်နီရဲ့ဖိုက်တင်းပါတဲ့အောင်ပွဲများနဲ့အတူနေထွေးစာပြန်ဆောင်နိုင်မယ်နေ့ရက်တွေကိုကိုနိုင်ရဝင်များကိုထမ်းဆောင်ရင်အားတင်းထားကြမယ်နော်တဲ့ဒါသူတို့ရဲ့ဒီစာရဆိုင်တာဒီကလေးတွေကိုပြန်ရင်စာတင်ပေးခဲ့တဲ့လူတယောက်ပါနော်အခုတော့ဒီကလေးအနာဂတ်ကလေးငယ်တွေအတွက်နိုင်ရဝန်ထမ်းဖို့တားမိဆုံးဖြတ်ထားပါရဲ့အဲ့တော့အဲ့တားမိရောအဲ့မိသားစုရောအဲ့ဒီစာရဲ့မိသားစုလေးလည်းအမြန်ဆုံးပြန်ဆုံးနိုင်ပါစေကျွန်တော်တို့ဆွတောင်းပေးလိုက်ပါတယ်သူစာသူရေးထားတဲ့အတိုင်းပဲအောင်ပွဲများနဲ့အတူနေထိုင်စွာပြန်ဆုံးနိုင်မယ့်နေ့ကိုရောက်နိုင်ပါလေဗျာဟုတ်ဟုတ်တော့ဖတ်ကမဆိုရင်ဖြင့်ဟဲ့ဟောရေးဒီကနေ့ဘတ်ချာတော်ဆိုးဘာဖြစ်နေအဲ့ဒါအိတ်ဆိုင်ဒါတော့ဆရာသူတရားပါလားအဲသူသူသူစာနောက်ပိုင်းရောက်တာနော်အဲနောက်ပိုင်းရောက်တာသူဘုဒ္ဓရှင်ကိုပေတာနဲ့နိုင်ဖိုင်တယ်ဆရာစာကိုဖတ်ရင်ပညာလည်းရစိတ်ဓာတ်လည်းတက်ကြွရပါတယ်တဲ့အစဉ်လေးသားရပါတယ်စိတ်ဓာတ်မကြပါနဲ့ဆရာကိုအမြဲလေးသားချစ်ခင်ရပါကြောင်းနဲ့ကျမ်းမာရေးယူဆိုင်ပါဆရာဖြိုးကြီးတဲ့ဆရာဘက်ကယက်တီကြောင့်တည်တည်ချင်းနဲ့ပိတ်တတ်တူဆိုပြီးတော့ဆရာသူတရားကိုသိမှုထားဖြစ်ပါတယ်အဲတော့ဒီတံကြပါနော်ကျမရဲ့ကြီးဆိုင်ပါဒီတော့ဒီဆိုင်ရဲ့ပြန်ပြီးမှားလိုက်ပါတယ်ကျေးဇူးများကြီးတင်ပါတယ်ဆိုင်လာပို့ပေးရဲ့ဒါဆရာသူတရားရဲ့ပိတ်တက်တရားကိုလည်းကျွန်တော်ကျေးဇူးများကြီးတင်ပါတယ်ဟောလည်းအများကြီးလာပို့ပေးပါလို့ပြောနေစာစာစာရှေးကြီးတော့အဲဒုစာပို့မယ်အစီအစဉ်ကိုဒီတစ်ခါပေးပို့တဲ့စာလေးရတော့၄ချောင်းနဲ့ပါနော်episode တိုင်းလည်းကြည်ပါတယ်အကုန်လုံးကိုလည်းအားပေးနေပါတယ်အားလုံးကျမ်းမာအဆင်ပြေကြပြီးအမြန်ဆုံးအိမ်ပြန်ကြပါမယ်လို့ပြောချင်ပါတယ်ဟုတ်ကဲ့ဗျာအမြန်ဆုံးအိမ်ပြန်ကြပါတယ်ဘာဖြစ်လို့ဆိုတော့ကျမတို့ဒီလိုပေါ့နော်အတူဆုံးနဲ့အထီရောက်ဆုံးစာလေးပေးဖို့တဲ့အတွက်ကျေးဇူးတင်ပါတယ် episode တိုင်းကိုလည်းအားပေးပါ Breathe Up YouTube channel မှာလည်းတွားပြီးတော့ clip ပေးပါလို့ပြောချင်ပါတယ်ဆိုတော့ကိုကြီးရေဟုတ်ပါဘူးသိပါဘူးကြည့်ရေကျွန်တော်အကလေပါကြာဒီတော့ပစာကိုဖတ်လိုက်ပါမယ်ဒီစာနဲ့တားချစ်ဖို့ကောင်းပါတို့မင်းမေငငယ်ကလေးကတယောက်တည်းရုန်းကန်ပြီးပြုစုပြောထောင်ပေးတဲ့မင်းမေစိတ်ရှည်ပြီးအရာရာကိုခွင့်လွတ်တတ်ဖို့တွင်တင်ပေးတယ်အချိန်နီကြာလာတဲ့အမြမင်းမေလည်းဥမင်းလာပြီသမီးလည်းအရွယ်ရောက်လာပြီမင်းမေကိုပြန်လဲပြုစုပေးခြင်းတဲ့အတွက်သမီးအနားမှာမရှိတဲ့အချိန်
จ้ามาอยู่คิวใส่บ้านไม่มีตมีอาการตรงโจ้ตาบ้านไม่รู้คดีเบี้ยจะมาเลยไม่รู้ตมีเช็ดเนาะแต่ดีซ่าเนาะที่ตอนนี้ตมารู้ตอนนี้ตมาเนี่ยมีด้าสุเวนยาน่าเลยไม่สาลีบ้าไม่รู้เลยสักที่ตุ้มไม่มีดีเย่ดีเดียวเย่มีเงินเท่าดูเลยจ้ามาอยู่คิวใส่บ้านรู้จะทำอะไรทับเบี้ยสุดทางไปบ้านเลยมาเลยมาเช่นบ้านเลยเขาดีซ่าเลยโอ้แต่สั่งดูเย่มีเงินเลยที่บ้านเลยเขาแกว่าโอเคป่ะคว่ำๆนี่อ่ะมีดาซูรีเนี่ยบ่เนาะไอ้หลุมเหวี่ยวกว่านี่อ่ะดีโลเฉยมาจมารุอารมณ์เลยมีดาซูรีเนี่ยคว่ำพี่ย่อหนีเนี่ยบ่ได้จมารุโหลไปช้าหลุรีเลยด่าไอ้ล้วนเนี่ยใส่ผิดจามาบ่เว้ยสรุปอํานวนไอ้เปลี่ยนหน่อยอ๋ออารมณ์อาเต็มพี่ย่อชี้เสร็จจามั้ยหลุบอกจมาเลยหอบโคได้เนาะจ้ะตะสิอยู่ที่ตัวหาซาเลยอ่ะเนาะตุ๊บจะพูดเชิงที่ไม่ชอบตัวสวยลงนะพี่ตอนนั้นนี่จ้าตัวตอนนั้นนี่เจ้ามาเมาลิ้นเจ้ามาลิ้นยาพูดที่พี่เชื่อได้สิ่งนั้นเป็นมาตาวันทั้งสองนี่ได้ยังบ่รีอยู่ที่เจ้ามาตะการีป้าจีน่าบ้าเลยเชื่อได้สิ่งนั้นเป็นมาข้ามติลูกกูขันนาที่กันยังอาจารย์เลยค่ะน้าอุตตะปีบาลูกมาตั้งสุจาวันเนี่ยเลยแล้วพี่พงเคยไปอยู่แล้วกูกูสุใช้มาเลือกจาวันเนี่ยเลยมาตั้งมาใหม่เลยที่กันยังอาจารย์เลยค่ะสภาพดูกูจะทุกข์ข้ามาปูดีจีน่ามาหน้าเลยไปดูจาวันเนี่ยใช่ไหมมองนี่ดูเอ็งอ่ะทั่วลาตรงกะจังเอ็งแค่จ้าเลยมีมีชิคเก้นเนี่ยมีบ้าสิมิวชิดดูเข็นดูเร็วจะนอนจะมาเราดีตอนนั้นอยู่อันไหนได้ดีแกนามาทุเรศก้าวคลีดแทบเดือดทั่วลาจะมีโยจีบาร์เลยจังเอ็งแค่ดูเลยกะที่คลีดเดียวโยจีบีจะสั่งมีจามาบาร์เลยบลูอันนี้ท้าพี่พี่เอ็งอุ้มแต่ไรตัวบาร์ไปสุดแล้วดูเบียบาร์ไปมีบ้าสุดละตาเลยมิวเบลี่ท้าเลยพี่พี่รักแค่มาบาร์เลยหาตาเลยตัวมีเลยแต่ที่นี่เดือดส่วนอะไรฮะตัวรู้ด้วยคงอาบาเช่นนั้นก็ไอ้นั่นก็เบ็ดดีแต่จ้าเลยงาตั้งหัดมีญาลาสุดเลยสิ่งเงี้ยสั่งเงี้ยจ้าละไปถ้าจำผู้ดูพะโล่ที่นี่ก็เพียวจูด้าพี่อ่ะแต่สิ่งนี้ทำไม่จ้าบ้าเลยมีบ้าเลยยักษ์ก็เทมาทุ่มมาเปล่าตาลูบ้าสิ่งเทมาเหรอยังคงมีจ้ามาบ้าเลยเจ็บบ่เจ็บมีเลยมีบ้าเลยอารมณ์เลยเขาเล่าพี่บ้าเลยตอนนี้เมียนต้องเอามีพี่อ่ะมีด้าสุดเลยตอนนี้ต้องไหนมาเดี๋ยวทุ่มกลางตามไล่บ้าเลยสุดเลยท้าผู้ดูไปที่ผู้ลาไปบ้าเลยที่ชาลีอ่ะเลยตอนนี้อยู่ยังไงที่เหรอเนาะตอนนี้ไปดูตอนนี้เลยยายจ้าว่าเลยไงดิคุณผู้ไต้หวันมาเชียงรายอะไรดิคุณผู้ตัวส่งช่องอะไรบ้างไอ้ดอกตัวนี้มันเองมันจะนั่งเรือแล้วกูใช่มาแต่ตัวนี้อยู่มันจะได้ที่เดียวไอ้ดอกตัวที่มาตัวหรือว่าอารมณ์มันจูด้าเยอะแต่เช่นในไทยเนี่ยเราจูด้าตัวจูด้าจ้างออกมาหรือที่มาตัวใหญ่ได้ไหมอารมณ์เนี่ยอันนี้เราเองจะไหนยังมีด้าสื่อช่องไหนมาหรือยังยังใช้ถุงตามไม่ได้ไปถ้าได้ดูเลยจะเป็นไงถูกไหมดีซาลีกูน้าทางบีออลีมาหูตลอดรอนเทรนต์ตะคู่จ้าเลยไอ้ลูกบ่เนาะโอ้เจ็บบ่ตะชู่อ่ะกูสุไซเล่าว่าเลยเทรนต์นี่บ่เนาะสอไอ้ลูกเทรนต์นี่จ้าเองยังกูใส่มะกางพี่ย่าเลยถ้าเศร้าเศร้ามือว่าผ่านเนี่ยมาเล่นลูกไม่ยากอือไอ้รอเบลูเชนี่มิวมาเว้ยพี่ๆบลาวเบ้คักเคบ่เนาะกูไอ้ลูกมิวสุไซไม่เล่าผู้ใส่แต่ก็รอจ้ามาเว้ยบ่เนาะล่ะอะกงลงจ้าเนี่ยเว้ยถ้าแม้ลูกดีงารุดีคี้โหช่างมาဖြစ်မယ်ဆိုရယ်စိတ်နဲ့အာလုံးသွားနေတာဖြစ်တဲ့အတွက်ပေါ့နော်ခုနှစ်ကြီးဆိုရင်ဒါအပတ်စဉ်မျက်နှာဖုံးကြီးကိုပူလောင်သွားနေအိုးပြီးတော့သူတို့မှာပေါ့နော်တော်တော်လေးပူပါတယ်ရာသီဥတုပူရင်လည်းတစ်မျိုးအေးရင်လည်းတစ်မျိုးပေါ့နော်ဆိုတော့ပူများတစ်မျိုးပူများတစ်မျိုးအားလုံးမှာအခက်အခဲကြီးရှိတာကိုနားလည်ပါတယ်ဒါပေမဲ့စူးစမ်းပြီးတော့ရှေ့ဆက်ပြီးပါလို့ပြောချင်ပါတယ်ဟုတ်ကဲ့ပါအဲ့တော့နောက်တစ်စောင်အမဖတ်လိုက်မယ်နော်တို့ဒီတော်လန်ရေးကြီးပြီးသွားရင်တော့ခီးတွေထွက်မယ်လဲမယ်ပတ်မယ်ခုတော့ပျော်ခြင်းနဲ့စိတ်ဆန္ဒကိုငါတို့တော်လန်ရမယ်ဆိုရဲစိတ်နဲ့အားတင်းနေတယ်ငါတို့နိုင်တဲ့တနေ့လှုပ်ချင်တာတွေတွားချင်တဲ့နေရာတွေအစုံလုံးမှဖြစ်မယ်နော်တော်လန်ညီကိုတို့ရေအော်စကားမဆက် 21.22 MHz Channel Radio Melody မှတချင်းများကိုလည်းအားပေးနေပါတယ်ရှင်ဒီတော်လန်ရေးကြီးပြီးသွားရင်အစိုးရလုံးတော့ရှေ့ကနေအားပေးမယ်စကားမဆက်အစီအစဉ်ကိုလည်းအားပေးနေတယ်တီစဉ်ကိုနိုပန်ကိုအောင်မြင့်မြတ်ကိုနွေကြီးအားလုံးကြိုက်တယ်ရောင်နီလာတဲ့နေ့သစ်ရောက်တော့မယ်နော်တော်လန့်ရေးညီကိုမောင်နှမတို့ရေ CDM မန္တလာကျောင်းသူ TZM နဲ့ TZM ဆိုရဲနာမည်ဝတ်လေးနဲ့ပေါ့နော်သူကမန္တလာက CDM ကျောင်းသူတယောက်ဖြစ်ပါတယ်ဆိုတော့ညီမလေးပေးပို့လာတဲ့စာလေးကိုဖတ်ရတာအားရှိပါတယ်မတို့စီစဉ်နေကိုကြိုက်လို့လဲကျေးဇူးတင်ပါတယ်မတို့လည်းရှေ့ဆက်ပြီးတော့ထပ်ပြီးတော့ဘာတွေလုံးနိုင်မလဲဆိုတာအမြဲစဉ်းစားပြီးတော့ပေါ့နော်တင်ဆက်သွားပါမယ်ဆိုတော့ခုနှန့်ကြီးရောဘလို့ဒီစာလေးပေါ်မှာဘလို့သူပြောတာဘလို့ကောင်းကောင်းနေသူပြောတာပေါ့နော်ဒီတော်လိုင်းပြီးွားရင်ကဲအောင်မဟုတ်တယ်တို့ရုပ်ချင်တာကြီးလဲလုံးမှာကျွန်တော်ဒီသူရေးထားဆိုတော်လိုင်းပြီးရင်ခီးရေးထားမယ်
อีเยทําไปก่อนเนาะพี่ว่าไอ้ดอลลาร์ไอ้ฮึมเนาะขนาดนี้ดอลลาร์ไหนก็จะเราพัดไล่ไปนะโอเคသောစာပုတ်မယ်အဖွဲ့သူအဖွဲ့သားများအားလုံးပဲမင်္ဂလာပါအချင်းငတ်ခိုကြီးနဲ့အစည်းအဝေးထုတ်လုပ်နေရသူအားလုံးဘေးကင်းပြီးကျန်းမာကြပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါတယ်တဲ့မြမပီထဲမှာနေနေကြတဲ့ကစာလေးတွေပို့ရင်ထောက်ပို့ခြင်းခဲ့ပေမဲ့စာမပို့နိုင်ခဲ့ပါဘူးတဲ့အခုတော့စာပုတ်မယ်အစည်းအဝေးကိုပါဝင်နိုင်သွားလို့စာရေးရေးမယ်နော် Congratulations ပါကျေးဇူးတင်ပါတယ်စာလေးတွေဖတ်ပြတဲ့ခိုကြီးနဲ့မက်ဆင်ကိုချက်တယ်နော်တဲ့ဓမ္မဘက်ကနေအခုချိန်ထိရက်တီပေးနေကြလို့ဒူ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 ဘာဖြစ်လဲဟုတ်ပါလားဓမ္မဘက်ကနေအခုချိန်ထိရက်တီပေးနေကြတဲ့ကျေးဇူးတင်ပါတယ်2021ဖေဖော်ဝါရီကစလို့အာနာယူကြီးညမပီကိုအာဓမတိန်ပြီးကလေးကအခုချိန်ထိစိတ်မပျော်ရွှင်ခဲ့ရပါဘူးတဲ့ကိုနိုင်ရာကနေတာလာရတဲ့အမြဲပန်ပိုးနေခဲ့ပါတယ်တဲ့ရန်ကုန်မှာနေခဲ့ရတဲ့အချိန်မျိုးပြကယူကြီးလေးတွေနိုင်စလောက်ပန်ပိုးနေပြီးတက်ဆန်းသမျှအကူအညီပေးနိုင်ခဲ့လို့အဝေးတနေရာကရောက်နေပြီမယ်ဝမ်းမနေတော့ပါဘူးတဲ့ဒေါ်စာပုမေကနေတခါကလေးပြောပြခြင်းနေရာလေးရေကွင်းရလို့တကယ်ကျေးဇူးတင်ပါတယ်အခက်ခဲကြုံတိုင်းကိုထက်ပူခက်ခဲနေကြတဲ့လူတွေအကြောင်းတွေးပြီးအားမလျော့ပဲနိုင်ရနေဆက်လက်တိုက်ပွဲဝင်နေပါလေလို့မအမန်တရားဘက်ကအမြဲရက်တည်နေသူစတယ်လာနေပြီးရောပေးပို့ထားပါတယ်အခုလို့ကျွန်တော်ဒေါ်စာပုမေအစီအစဉ်မှာပါဝင်နိုင်ခွင့်အေးရပါတယ်ဖြစ်တဲ့ဆက်လက်ကြွမ်းတာပါတယ်ပါဝင်ခြင်းစိတ်လေးရှိရတဲ့အတွက်လည်းအရန်ကိုဟိုဘယ်လိုပြောမလဲကျေးဇူးတင်ပါတယ်လို့ဟုတ်ได้แล้วซีซีไม่เล่นเลยแต่เดี๋ยวปูเลยกาเปียงเน่ไปอ่ะไลฟ์เลยนะเสร็จแล้ว2000อยู่ดิจองไปเล่นเลยแม็กกันมาดิสรุปว่ารอบที่2โหขออภัพไปตุ๊ชื่ออย่าบาดอမျိုးตาเลยดิအချစ်ကဆန်းကျက်တယ်လို့ပြောရမယ်ဒီတော်လန်ရေးကာလာကြီးရဲ့မှာမှာအချစ်ကခိုင်နဲ့ကိုယ့်စီဆန်းမြရောက်လာခဲ့တယ်တဲ့ဟိုတော်လန်ရဲ့မှာတွေ့ရမိုက်သားပဲတယောက်နဲ့တယောက်ကြားမှာအကွာရွေးဒီလောက်ချားနေရတော့အချက်ကဒီလူသားနှစ်ယောက်နှလုံးသားနှစ်ခုနီးစပ်ကြည့်ခဲ့တယ်တဲ့ဆိုပါတော့ဒေါက်ကီလေးမိုက်ပါတော်လိုင်းကလာကြီးမှာကိုကရဲဘော်တယောက်အနေနဲ့တောင်းထမ်းဆောင်တယ်လို့ခိုင်လဲတော်လိုင်းပြည်သူတယောက်အနေနဲ့နိုင်ရတောင်းဝင်ကိုရောက်တဲ့နေရာလေးထမ်းဆောင်ဆက်လက်တနနေသေးပါတဲ့မိုက်ပါတယ်တကယ်မိုက်ပါတယ်တယောက်နဲ့တယောက်ကဝေးနေတဲ့အပြင်လိုင်းမရလို့အဆက်တည်းပြတ်ပြီးဝေးနေရအချိန်တွေကို့ဘေးမှာကို့မိန်းကလေးနဲ့အတူမရှိပေးနိုင်တာပဲအဖေဒီပြေးနိုင်တာတွေအတွက်တကယ်ဥစိမကောင်းဖြစ်ဖြစ်ပေမဲ့ဒီလိုအခက်ခဲတွေကြောင့်ပဲကိုနဲ့ခံရချစ်ချင်းနေရပုံပြီးခံရတာလည်းမြင်မိပါတယ်တဲ့။လမ်းရတဲ့အချိန်တွေဟာဘုရားသခင်ပေးတဲ့ကောင်းချီးဖြစ်ပြီးတော့လမ်းပြရအချိန်တွေကလည်းဘုရားသခင်ကခံလို့ချစ်ချင်းနေပူပူပြီးခိုင်မာစေဖို့ပေးတဲ့အခွင့်အရေးကောင်းချီးတွေဖြစ်ပါလိမ့်မယ်တဲ့။ဒီလမ်းကဒီထက်မကကျမ်းမယ်ဆိုရင်တော့ကို့အတွက်အမြဲအစဉ်တင်ရှိနေပေမဲ့ကို့မိန်းကလေးရှိပါရနော်တဲ့။အတူတူကြရနေရကနေတော်လန်ရေးနဲ့အောင်ပွဲရတဲ့အခါဘဝတိုက်ပွဲတွေကိုအချီအဖုန်ဒီပြန်စောင်းပါကူတူကြရနေရနေတော်လိုင်းနဲ့အောင်မွေးရတဲ့အခါဘဝတိုက်ပွဲတွေကိုကုပေးနာမှနေရင်ကူတူရင်ဆိုင်နေတဲ့ကို့မျိုးသမီးနဲ့အဲဟုတ်ပါဘူးကို့မျိုးသမီးအနေနဲ့ရှိသေးပါမယ်နော်တဲ့ဘယ်တော့မှလက်မလျှော့ဘူးတဲ့ပြီးတော့ဘယ်တော့မှလက်တန်းဖြုတ်ဘူးနော်တဲ့အမေကူကူမှန်နေကြလို့ကူကူမှန်နေကြလို့ပဲအမေဘေးကင်းအောင်နေပေးပါအစားအရာရာခေဥဆိုင်ပါအမေရလည်းဝိပုပါဂုံတော်ချင်းမို့ပါအခုတက်လဲခိုင်းကိုပို့ချပြီးပို့တည်းရပြီပါပြီးတော့ခိုင်းအောင်လဲစိတ်ချပါကို့အများကြီးချရပါတယ်နော်တဲ့ပြီးတော့ကို့အချိန်တိုင်းတတိယနေပါလေတဲ့ဖျားသခင်သားရဲ့ကောင်းချီးပေးပါစေတဲ့ဖျားရဲ့မျိုးသားလေးတွေဆိုပြီးတော့ကို့ရဲ့အမျိုးသမီးလေးခံရနိုင်ဖို့ရာဖြစ်ပါတယ်စာလေးကချစ်စရာလေးနော်တို့ကျွန်တော်ဆူတောင်းပေးကြတာတို့အတွက်လည်းအများဆုံးပြန်ပြီးတွေ့နိုင်ပါစေပါဒါတို့လိုရတဲ့အဆုပဲဗျာဆက်လာအမြဲတမ်းပြန်ပြီးတော့ပြေးနိုင်မို့ကဒါလည်းကြီးအမြဲတမ်းပြီးဖို့လိုရပါတယ်အဲ့တော့ဆရာလေးနော်ဟုတ်တယ်တူယူထားနော်ဆိုတော့နောက်တစ်ဆောင်ကိုကျွန်မဖတ်ပေးပါမယ်ပိုင်းကတိုင်း